Nangan Siwa Yakin Jinui, do dead Pian Lela Dinemia, good then young way can a hale, the PB, do dead lavare, good then young way, do dead la dinemia, logistic and a hale, now Nagama, you put late talo song, Siwa Yuman in it, lo at lavare. A Pian say mia pia lare in a kema, Pian le do dead lare, Nangan Siwa ye, a king jin at you, go yet Siwa Yuman, to mia tet she young name, Pari lu amle, Gombisiri. ဈေးကွက်အသေးကိုအချိန်မီရောက်ဖို့ပျက်စီးဆုံးရှုံးမှုမရှိအောင်ထိန်းသိမ်းထားနိုင်မှုနဲ့ကုန်ကြဈေးတွေလျှော့ချနိုင်မှုကအဓိကလိုအပ်ချက်တွေပဲပေါ့ဒီအတွက်လူချင်းမင်းတို့မှာအပြေကောင်းကောင်းရှိနေပြီလားကျွန်တော်တို့စူပါလိုက်ကရန်ကုန်မန္တလေးနဲ့မြဝေမြို့များမှာရုံကျုပ်ရုံွယ်များဖွင့်လှစ်ပြီးကားအစီးရေတရားကျော် ကုန်ပစ္စည်းတူလောင်ရုံခွန်ရုံဖြစ်တနိုင်ငံလုံးသို့ ကုန်ပစ္စည်းတွင်းမဲ့နေဆက်ကုန်သွယ်ရေးကိန်းများမှမိမိပို့ဆောင်လိုသောနေရာများထိအရည်အသွေးပြည့်နေပြီးစိတ်ချရသောစူပါလိုက်လော်ဂျစ်စတစ်ပိုင်လော့များမှအရွယ်အစားဆုံးအမျိုးအစားစုံလင်သောတည်ယူပို့ဆောင်ရေးကားကြီးများဖြင့်တည်ယူပေးနေပါသည်ရန်ကုန်မြဝီနှင့်မန္တလေးမြို့များတွင်လည်းမာတီပါပတ်ဝဲဟောက်စ်များစောင့်လုပ်ထားပြီးလူကြီးမင်းတို့၏ကုန်ပစ္စည်းများအားလက်ခံထိန်းသိမ်းပေးခြင်းဝဲဟောက်စ်များမှတစ်ဆင့်
Logistics and supply chain Superlight, one team, one vision.